ตามยุ่งเลยอะตัวแต่สร้างเอาแต่ดูเรื่องด้วยจ้ารอพามาเอาจีนี่นายไม่พิเศษไปแม่กูเองด้วยจ้ารอซีมาคำพิจารณาดีซีแต่ยังตะคุยยาตัวเสียบ่เนาะไอ้อามยุ่งเร็วไอ้อามยุ่งเร็วน่าละแม่ LGBT มีเด็ดติดมาไม่พิเศษบูด้วยลูลูเจนสร้างอะไรบีอ๋อมาสร้างเอาจ้าบูด้วยกูว่าที่อันนี้บีอ๋อต้องสูงจะมาเช่นนี่ล่ะว่าที่นี่ดูงี้ community vibe ซีเซม่าLGBT တွေကိုလေးစားစစ်ဆန်မှုအကြောင်းအရာကိုပြောပြသွားမှာဖြစ်ပါတယ်။ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ LGBT community ဟာကျယ်ပြန့်လာတဲ့အများလူတွေကလည်းအားလုံးလက်ခံနိုင်ကြရဲ့။အဲလက်ခံနိုင်တဲ့အများတစ်ဖက်မှာလည်းဒီ LGBT အတိုင်းအဝိုင်းလက်မခံနိုင်သေးတဲ့အတိုင်းအဝိုင်းတွေရှိရဲ့ပေါ့နော်။အဲအထူးကပြောချင်တာ LGBT ရဲ့လူသားရဲ့လူဖြစ်တဲ့အတွက်ကြောင့်မလို့သူတို့မှာလည်းဒန်းတူညီတူရတဲ့အခွင့်အရေးရှိရဲ့ပေါ့နော်။အာ LGBT တွေဟာသူတို့ကသူများနဲ့မတူညီတဲ့ talent တွေ power တွေနဲ့အာရှင်သန်ပြီးတော့အလုံးလောက်နိုင်နေကြတဲ့သူတွေဖြစ်တယ်။သူတို့ကသူများမလုံနိုင်တဲ့အရာတွေကိုသူတို့အကောင်းဆုံးဖန်တီးပြီးတော့သူတို့အကျိုးစားပြီးတော့ရှင်သန်နိုင်တယ်ပေါ့နော်။ဟုတ်အာအဓိကပြောချင်တဲ့အချက်ကတော့ဒီ LGBT ကိုမခွဲခြားဘဲနဲ့ဟိုလူသားတွေကလူသားအနေနဲ့ပဲအကောင်းဆုံးဆက်ဆံပေးဖို့နဲ့ဟို LGBT တွေကိုနေရာလေးပေးလာဖို့အတွက်ကိုဒီ2ဝင်ရဲ့ community vibe အစီအစဉ်မှာပြောကြားသွားမှာဖြစ်ပါတယ်။ကိုပြောချင်တဲ့အကြောင်းအရာကတော့ဒီ LGBT တွေပေါ့နော်ဟိုခွဲခြားဆက်ဆံမှုတွေမရှိရလေအောင်ပြီးတော့လူလူချင်းလေးစားစားဆက်ဆံဖို့နဲ့မိမိတို့ရတဲ့ညတိုက်တဲ့ဒီအခွင့်အရေးတွေပေါ့နော်မဆုံးရှုံးကြရတဲ့အတွက်ဒီအကြောင်းအရာကိုကိုပြောသွားမှာဖြစ်ပါတယ်။ကိုအများဆုံးကြုံတွေ့ခဲ့ရတဲ့ခွဲခြားဆက်ဆံခံရတဲ့အဲ့နေရာတွေကဘယ်နေရာတွေလဲဆိုလို့ရှိရင်ဒီလိုကြောင်တွင်းခွဲခြားဆက်ဆံခံရမှုတွေပြီးတော့ဒီမိမိနေထိုင်တဲ့ပတ်ဝန်းကျင်မှာခွဲခြားဆက်ဆံခံရမှုတွေပြီးတော့မိမိရဲ့လုပ်ငန်းခွင်မှာခွဲခြားဆက်ဆံခံရမှုတွေဒီနေရာတွေကအများအပြား LGBT တွေကိုခွဲခြားဆက်ဆံခံရတဲ့နေရာတွေဖြစ်ပါတယ်ဟုတ်သူပြောချင်တဲ့ကျောင်းတွင်းခွဲခြားဆက်ဆံမှုတွေကဘာလဲဆိုလို့ရှိရင်ပေါ့နော်ဟိုဥပမာအနေနဲ့ဒီလိုမျိုးပေါ့နော်ကိုယ့်ရဲ့ဒီကိုယ်တငယ်ချင်းတွေဖြစ်စီဆရာဆရာမိုက်ရာဖြစ်စီပေါ့နော်အဲ့လိုကိုယ့်ကိုဟိုနှုတ်အမူအရာ၎င်းပေါ့နော်စနောက်တာမျိုးတွေကြုံရရပေါ့နော်ဟိုတတာမျိုးတွေကသူတို့အတွက်စနောက်တဲ့သူတွေအတွက်ကြတော့ဘာမှအဲ့လောက်ကြီးနှစ်နှစ်နိုင်မဖြစ်စီပေမဲ့ကိုယ်တွေအတွက်ကြတော့စိတ်မကောင်းဖြစ်တာတို့ဒီစိတ်ဒဏ်ရာတစ်ခုရသွားစေရပေါ့နော်အဲ့အမျိုးတွေကိုနောက်လာမဲ့ LGBT မျိုးသက်တစ်တင်မှာမဖြစ်စေဖို့အတွက်လူလူချင်းစာနာပြီးတော့မစနောက်ကြဖို့အတွက်ကိုကဒီကနေပြီးတော့တောင်းဆိုချင်ပါရှင်ဟာကိုဒုတိယအနေနဲ့ကိုပြောချင်တဲ့အကြောင်းအရာကတော့ကိုပါဝင်ချင်ပါပေါ့နော်အဲ့လိုခွဲခြားဆက်ဆံခံရတဲ့အကြောင်းအရာနဲ့ပတ်သက်ပြီးပြောပြချင်တာဖြစ်ပါတယ်ပါလေဆိုလို့ရှိရင်ဥပမာအနေနဲ့ကိုယ့်ရဲ့ကိုယ့်အိမ်မှာပေါ့နော်ဒီ LGBT တယောက်ပါလာပြီဆိုလို့ရှိရင်ကိုမိသားစုကလက်မခံနိုင်ကြတာမျိုးတွေပြီးတော့အဲ့လိုပေါ့နော်ကိုပါလို့ရှိရင်ကိုနဲ့တူတူအပြင်မသွားကျင်တာမျိုးတွေပေါ့နော်အဲ့လိုမျိုးတွေကအခက်အခဲကိုကြုံတွေ့ရရဲ့အဲဒါအပြင်ပေါ့နော်အပြင်သွားတဲ့အခါမှာကိုလိုမျိုးအမျိုးသမီးအဝတ်စားရေးဝတ်ဆင်ထားတဲ့လူတွေအတွက်ပေါ့နော်အဲ့ခက်ခဲဖြစ်လဲဆိုလို့ရှိရင်ဥမာဟိုလမ်းသွားနေတဲ့အခါမျိုးမှာပေါ့နော်အဲ့လိုကောင်လေးတွေကဟဲ့အောင်ဥမာမင်းဆော်လာနေပြီပေါ့အဲ့လိုမျိုးစနောက်တာကြီးဘာကြီးအဲ့လိုကြုံရရပေါ့နော်သူအဲ့လိုမျိုးစနောက်တဲ့သူတွေတကတော့အရင်ကဘာမှ heavy မဖြစ်ပေမဲ့ကိုလိုအတွက်ကြတော့အဲ့လိုပေါ့စိတ်ထန်ရအနေနဲ့နေ့စဉ်ကြုံတွေ့ခံစားနေရမျိုးတွေရှိရဲ့ပြီးတော့ကိုဒီမိသားစုမှာပေါ့နော်ဒီ LGBT တယောက်ကပါလာပြီဆိုလို့ရှိရင်ဒါကိုကဒီဖြစ်တည်မှုကိုလက်မခံနိုင်အောင်ပါပေါ့နော်ကိုသားသမီးပဲဆိုရဲဒီကိုဒီစိတ်ဒီစိတ်နဲ့ပေါ့နော်ဟိုဘာပဲပြောအနေနဲ့များအထင်းချောင်းပြီးတော့ဒီဟာကို support ပေးစီခြင်းလေလို့ကိုကဒီကနေ့ပြောချင်ပါတယ်အဲ့လိုခွဲခြားဆက်ဆံမှုတွေတုံတွေးလာရတဲ့ကြောင့်ကိုပြောချင်တာကဒီလိုမျိုးပေါ့နော်ကိုပတ်ဝန်းကျင်ကလည်းဒီလိုမျိုးကိုလိုလိုမျိုး LGBT တွေကိုတွေ့ရဲ့အခါမျိုးတွေမှာအဲ့လိုစနောက်ပြီးတော့ခွဲခြားဆက်ဆံတာမျိုးတွေမလုပ်ဖို့နဲ့ကိုအိမ်ရာမိသားစုတွေကလည်းဒီ LGBT တွေကိုနားလည်ပေးပြီးတော့ဟိုလက်ခံပေးဖို့အတွက်ပေါ့နော်ကိုကနေပြီးတော့ဒီနေရာနေပြီးတော့ကိုပြောချင်ပါတယ်နောက်ဆုံးအချက်အနေနဲ့ကိုပြောချင်တာကကိုလုပ်ငန်းခွင်မှာကြုံတွေ့ရတဲ့အခက်အခဲတွေကိုပြောပြပေးချင်တာဖြစ်ပါတယ်။ဘာလဲဆိုလို့ရှိရင်မနော်ကိုတို့ဘလောက်ပဲတော်နေပါစေဘလောက်ပဲအရေးရှင်းရှိနေပါစေပေါ့နော်။ကိုလုပ်ငန်းခွင်မှာနင်က LGBT တယောက်ဖြစ်တယ်ဆိုရဲဒီလိုမျိုးကိုရဲ့ဒီအားနဲ့ချက်ကိုပေါ့နော်ကိုဖြစ်တည်မှုရောနှင်းပြီးရောတခြားသူတွေကိုဟိုဦးစားပေးရမျိုးတွေခံရရပေါ့နော်။ဒါမျိုးတွေကိုမဖြစ်စေချင်ဘူး။ဘာဖြစ်လဲဆိုလို့ရှိရင်LGBT လည်းလူပဲတခြားသဘာဝဖြစ်တည်နေတဲ့သူလည်းလူပဲเนาะလူလူချင်းကိုအဲ့လိုခွဲခြားမှုတွေမပြုလုပ်ဘဲနဲ့တကယ်တော်ပြီးတကယ်အရေးချင်းရှိတဲ့သူတွေကိုနေရာပေးတည်ခြင်းမှာလို့ကိုကဒီကနေပြီးပြောပြခြင်းပါတယ်
กูจีเนียลูเรียมาเหรอกูรู้มั้ยโหลูเรียโอเหมี่ยวเว่ยเป้จินเนอาจารย์ใหญ่ရှိပါတလားလူရီโอတိစီจินနာနားလဲစီจินเนอาจารย์ใหญ่ရောရှိပါတလားโอ้กูရဲ့အတွေ့အကြုံနဲ့ဘူဒုတရီကိုမျှဝေပေးနိုင်ဖို့အတွက်ဒူဝန်ကွန်မြူနတီဗိုက်အစီအစဉ်အားပါဝင်လို့ရတယ်လို့ဖိတ်ခေါ်လိုက်ပြရစီရှင်